ကျော်တော့ဒီစုပ်ခွာသွားတဲ့ကိစ္စကိုသိပြောလို့မရအောင်ဟိုသူကပြန်ဖြစ်มาပဲပြန်လုံมาပဲဟိုပေါ့နော်အဲ့တော့အဲ့ဒါကိုခင်ဗျားတို့စိတ်ဝင်စားနဲ့စိတ်ဝင်စားတယ်အဓိကတက်မတော်ကသူ့လို့သူလှုပ်လိမ့်မယ်တက်မတော်သားကြီးလည်းသူ့လို့သူလှုပ်လိမ့်မယ်အဲ့တော့တိုင်းမှုတွေလည်းနော်လိုအပ်ချက်တွေအများကြီးရှိတယ်အဘကာဂျိုကြီးကိုလိန်နေတာအဘကာဂျိုကြီးဦးမင်းအောင်လည်းအဘကိုလိန်နေတဲ့ထဲမှာတိုင်းမှုတွေပါပါတယ်ကံကဖြစ်စဉ်တခုကိုပြောပြမယ်နော်ခင်ဗျာလောက်ကိုင်းမှာဖြစ်သွားတဲ့ပြဿနာ30 20ခုဆစ်စင်ကြီးပဲကြည်ကြည်တက်မမှုတွေအကုန်လုံးလုတ်ဆပ်ပါနော်ဖြုံနှုတ်ထုတ်တွေလုတ်လိုက်ထောင်ချပလိုက်ရတာ၄အများကြီးရှိတယ်အင်းနောက်ပြကျန်တာမပြောနဲ့ဗျာဘိုလ်ချုပ်မိုးမြင့်ထွန်းတော်မှလို့ဖြစ်တယ်ပြည်ရေးဝန်ကြီးချုပ်ဘိုလ်ချုပ်ဆိုးထွက်တော်မှဖြစ်တယ်အင်းပြောပြတာစစ်တပ်ကပြန်တိုက်ပြန်ပြီးတော့အားနဲ့အင်းနဲ့အုံနဲ့ချင်းနဲ့ပြန်ပြီးတော့မြို့တွေပြန်ရအောင်တိုက်တာမျိုးလည်းမတွေ့ရအောင်အဲ့လိုပဲခုဘက်ကလည်းမြို့ရပြီလို့မကြင်ညာဘူးပြဿနာမြို့ရပြီလို့မကြင်ညာရင်ပဲမြို့ထဲမှာအဲ့ဒီကောင်ကြီးလမ်းလျှောက်သွားလာနေတော့မြို့ကသူတို့ကဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းဆိုလုံးလို့ရသွားတဲ့ပုံစံတော့ဖြစ်နေတယ်အင်းမြို့တက်ဟာခန့်စစ်ကိုကြိုးပြနေတာခန္ဒီပါရမီလေးချင်နေရတာလားခန္ဒီပါရမီလေးချင်ဆိုတော့တရားကျင်တာပဲကောင်းတယ်ဗျာစစ်ပွဲတွေမှာတော့ခန္ဒီပါရမီကမကောင်းဘူးစပေါ်ရမှာခဏပြပါမယ်မကောင်းဘူး။အဲတချို့မျိုးတွေနေတဲ့ကတော့ဘယ်တော့လိုလိုက်ပါလားညာလိုလိုက်ပါလားဆိုပြီးအားမလို့အားမရစိတ်တွေရှိရလက်ခံနေ။ဒါပေမဲ့အဲ့ဒီတိုင်းသားလက်နဲ့တိုင်းဖွဲ့အနီးကန်အီအိုတွေခိုင်းတာလေဆက်လက်နဲ့တွေကတကယ်ကိုအကောင်းသားတွေ။ဒါလွန်ခဲ့တဲ့နှစ်30လောက်ကအဲ့ဒါကြောင့်အဖကမလုပ်ရဲတာ။ကျွန်တော်တို့မွေးတဲ့ကသူတို့ကတမိနဲ့အတွက်မှာကောင်းတာပြန်ပြီးပြနိုင်နေပြင်းမဲ့ရှာနိုင်ရေဒါတွေရှိတယ်။အင်း။အခုဆိုရင်ဂျေရုဆလင်ကသွားရင်းတွေကိုအမေရိကန်ကပြည်သူတွေတောင်မှပါတယ်လေ။အားကြနေအလောအလောအားလုံးပဲမင်္ဂလာပါဒီနေ့ကတော့เนาะဗီဒီယိုပိုင်းအစားလေးတွေကိုကြည့်ရမှာဖြစ်ပါတယ်เนาะပထမအဦးဆုံးကြည့်ရမယ့်ဗီဒီယိုဖိုင်ကတော့เนาะဒီဟာတဗီဒီယိုဖိုင်လေးကိုကြည့်ပြမှာเนาะနောက်မှာเนาะဘောမတုံးကောင်ရဲ့တကယ့် special เนาะတကယ့် special ဗီဒီယိုတုံးဖိုင်ထည့်ထားတယ်เนาะကြည့်ကြည့်အောင်ကြည့်ကြည့်အောင် let's go တမလေးလေးရဘယ်တက်ကတမလေးလေးရတမလေးလေးရတကြည်ကြီးเนาะတကြည်ကြီးနေရတူဒီမှာပါတကြည်နေမရောနေရတူဖြစ်ပါတယ်တက်ချက်ကြီးနေရတူပါတက်ချက်ကြီးနေရတူတမလေးလေးရတမလေးလေးရတမလေးလေးရတက်ချက်ကြီးနေမဲနေရတူတက်ချက်ကြီးနေရတူအဲတမလေးလေးရပါเนาะဒါစခန်းမှာဟိုဖြစ်တာပါเนาะတက်ချက်ကြီးနေရတူတက်ချက်ပါတက်ချက်ကြီးတက်ချက်ကြီးရဲ့တက်ချက်ကြီးလာပေးမယ်တက်ချက်ကြီးလာပေးလိုက်ပါလာပေးလိုက်ပါလဲလဲလဲတက်ချက်တကယ်လူနဲ့တူတယ်လို့ပဲเนาะလူနဲ့တူတယ်လို့ခဏလေးခဏလေးပြန်ကြည့်အောင်ဟောတကယ်ကြီးတကယ်ကြီးရဲ့တကယ်ကြီးလာပေးမယ်တကယ်ကြီးလာပေးလိုက်ပါလာပေးလိုက်ပါလဲလဲလဲလူနဲ့တူတယ်เนาะ Okay ဒီ video file လေးကိုပဲဆက်ကြည့်အောင်เนาะတို့မဲဖောက်ကြပြလားမသိဘူးမမှုတူတယ်ဆိုတော့ဟာနော်သူတို့ knock down မှာမဲဖောက်ကြတယ်လားမသိဘူးနော်အမေတို့တာဝါဘာသာသာကြီးဆက်ပြီးကြည့်ကြည့်နော်အမေတို့တာဝါဘာသာသာကြီးဆက်ပြီးကြည့်ကြည့်နော်
sei matico, eh? A few moments later. Oh, the chisola. Oh, gee, quite a one. Ah, see my gong. We poop your other, see my gong, you know.啊，哎呦，奇怪了！喏，说说是是林伟喏，哎呦，爹妈不哭，猪肉干喏，猪肉干喏，卢家刚哦，内安都过加怪大路标啦，闽南菜也时兴过加怪啦，闽南菜也到猪肉特别啦，喏，大大些蛮多不？Okay.คุยจีจีเนาะทุกอย่างชาไปพิมพ์ไหมทุกเมียนหาไอ้หลบพงทาแล้วจีนมีละเนาะอัมมันบอมะจะมีมีเยวิดีโอฟังก็เป็นเสียใจเอาเนาะพอมาพี่พี่เราทีนี้ป้าบอกจะเล่นสโลว์ทีนี้เจ้าแม่ตีบอลน้องชูเออ sorry เจ้าแม่น้องชูมาเดียมโมกไก่บัวอยู่ไอ้ไก่บัวเนี่ยเนี่ยพัฒนาพี่เรากูน้องส่งตีอาเดมยาลีไปตุ้มลีไปพี่ว่าไหมอ่ะยกสามบ่าวพี่ว่าไหมอ๋อโมกพี่ว่าอยู่สโลว์ไก่บัวพี่ว่าก็รำโมกพี่ว่าจะชิลอะไรจะได้พี่ชิลพี่ว่าพี่รู้ก็รำอ๋อพี่ว่าสาเสด็จกับพี่ได้พี่พี่รู้อ่านเนี่ยเนี่ยองค์เนี่ยเจนเนี่ยพี่พี่รู้มีอะไรพี่ยังได้ดามีอะไรมาตัวยาวอะไรแบบคุณป้ากันเลยมีอะไรยาวมีอะไรมาเจนยาวที่สุดนะมีอะไรยาวมีอะไรมาเจนยาวไอ้แม่มีอะไรมาอะไรกองเงินหลังช่องตัวละนี่รู้มีอะไรตัววันนี้ไหนวันที่ไหนตัวลูกยาวตัวปงตานุพี่เลยมีอะไรจ้าตัวอีหลังไม่จ้าตัวบีลูกพี่ว่ามันลูกพี่บีลูกมันจ้าอู้ลูกพี่เลยยาวเนี่ยบอกว่าเสด็จกับสีนี่เลยเจ้าไม่ตัวเสด็จนั่นได้สีนั่นได้ลูกเจ้าไม่ได้เนี่ยด้วยตีจาระก็แต่ก็ไม่จ่ายมีอะไรยาวสุดที่แบบแล้วตัวมีอะไรยาวมีอะไรมาเจนยาวได้มีอะไรมาตัวว่าตัวลาบีโร่เอซีซีไปขมยาเราตีได้ไหมมาเสด็จสักคนเดียวกับเราตัวว่าไหมขมยาเจ้าหน้าที่ไปโยนมีอะไรมาโยนนี่ด่าไม่เข้าอยู่อ่ะรอเจ้าแม่มาตีอะไรด้วยมีอะไรอู้ดูเอซีซีตัวลาเนี่ยใช้รู้ยาเลยแล้วแต่ก็เลี้ยนเนี่ยลาเนี่ยชิ้นใจคนเนี้ยชูชูเลยเจ้าตัวเลยไอ้ลูกพี่เลยไอ้ลูกเราชี้ไอ้ยังอยู่อันนั้นตัวเราเนาะนั่นคือว่าโมโก้โมโก้ตัวเลยทีนี้ส่วนเราได้บ่อยแต่เนี่ยไอ้ยังไม่จีโร่ได้ไหมคนเจอตีนเลนนั่นเลยเปลี่ยนสูบไปแล้วมาตีวันนั้นเตะไต่บัวแดงเตะจีไม่ชิลูเออเฮ้ยแต่ชิวๆนะว่าเฮ้ยวีมันพูดโอ้เปล่าพอเราไอ้เราเวลเลยวีบีเปล่าตัวเนี้ยพอเราพี่เปล่าไอ้เราเนี่ยเพี้ยนเลยจ้าเลยจ้าเลยเพี้ยนวันนั้นสุดยอดพี่ไอ้ยี่มูกุเย่แมทยาเย่ที่น้องชูเย่เจ้าเมย์สุดที่เลนเนี่ยโอ้มาเปล่ามาสู่พามาเปล่าเนี่ยมาเปล่าเนี่ยตีนเลนยุบยี่ท่าได้เลยกินสากาเนี่ยหรอไม่ยุ่งเชี่ยวหรือจะโน่นเทเลยโอเคแต่ก็เปลี่ยนไปแล้วตัวเองทำไม่ได้เดียวตัวน่ะบางแม่มันตีลูกจนเราไม่รู้แล้วคุยเนี่ยได้หรือเปล่านั่นก็ว่าลูกสาวสุดท้ายกูจะน้องอ้าวอะไรคุยสิเดียวก็แล้วจะน้องมีเงินเนี่ยมามีเงินตัวเปล่าไปจ้ะแต่เส้นนั้นสักคนเสียเฉยเฉยทีก่อนนี้พี่เราแต่กูจะนายกันลงมาสิเดียวที่เป็นอุบลคมเลยท้ายตอนนั้นก็เนี่ยแต่กูไว้ใจกูอเมียนเส้นสามนี่ละที่สุดท้ายกูบ่งยันตัวเราตัวเราพี่เราท้ายตอนนั้นก็ไอ้พวกที่ยันลูกว่าไอ้อาตุลไว้ใจกูจูดานี่ละคุยอะไรคุยอะไรสวยสวยไว้สวยเนี่ยสิ่งเดียวสิ่งเดียวก็ชินได้รู้สึกว่าคุยอะไรเอาอะไรจีไว้สวยละโอ้ก็ฉลาดพี่สวยเลยโอ้ก็ฉลาดพี่สวยเลยโอ้ก็กบลีพี่ไก่เลยโอ้ก็นึกลีพี่ไก่เลยโอ้ก็นอกจากนี้
ဖေဟိုပြေးကြိုင်လဲဟိုအရှိရတက်တဲ့ကနေပြီးတော့အချောင်ပြပြီးခါပြေးကြိုင်လဲနဲ့ရှင်သိလဲခွေးရရကြတယ်မှာခြားတစ်ပတ်ရမ်းနေတာအဲ့တော့ပြောချင်တာကရှင်သိတကောင်ခွေးရရပတ်လဲဝမ်တိုက်ဖို့ကြိုးစားနေတဲ့အချိန်မှာတက်ဟာပထမတစ်ချိန်ဒီလိုရင်ဆိုင်ခဲ့ပြီးတော့မှတက်ကကြိုတင်ပြင်ဆင်မှုတွေပေါ်ရော့ခဲ့သလားဆိုတော့မေးခွန်းကျွန်တော်ဒီနေရာမှာရိုးရိုးပဲတရင်မှုတွေရှိတယ်ဖြူဟာမှုတွေရှိတယ်။ကျွန်တော်တက်မတော်ကအရာရှိအကြီးပိုင်းတွေပေါ့တရင်မှုဖြူဟာမှုတွေကိုကျွန်တော်မေးချင်တာအငယ်တည်းကကျွန်တော်မပြောဘူးပေါ့အငယ်တည်းကပလန်ဆွဲတာပေါ့အကြီးတွေဆွဲတာအဲ့တော့ငါတက်စခန်းဟာအချိန်မရွေးဒီသဘုံလီလာတိုက်နိုင်တယ်ဆိုတော့ကျွန်တော်သတိမဝင်ကြတာလားပေါ့နော်ကျွန်တော်မသိဘူးသတိမဝင်ကြတာလားโอเคသတိဝင်တယ်ဆိုရင်ဘာဖြစ်လို့တက်စခန်းရဲ့ပတ်ပတ်လည်မှာဒီအွန်လီလာတိုက်ရင်ကာနိုင်တဲ့ကာကင်းကုန်းတွေကိုကြကြနနထောက်ချောက်တွေမစင်ထားတာတော့အဲ့လိုလားတက်ပွင့်တွေဘာလို့မပြင်ထားတာတော့နော်ပြီးလို့ရှိရင်ဘာလဲဆိုတော့ဒီလိုပြစ်လာတော့မယ်ဆိုတော့အတိတိကြီးနဲ့ခန္ဓာစစ်အင်အားကိုစနိုက်ပါအုပ်စုအုပ်စုတွေခွဲအောင်ကိုမှခဲထားပါတရင်တစ်ခုမှစစ်သား100ရှိဆိုပါဆိုတရင်တရင်မှာအဲ့တရာကစနိုက်ပါအုပ်စုကဘယ်နှယောက်စနိုက်ပါအုပ်စုကလည်းနေရာကျူယူထားပြီးဒီဘက်တက်လာမယ်တက်ကွင်းနေမှာလည်းရှိမှမရှိတော့တာနော်ကျူစားရမှာတယောက်ချင်းစီစနိုက်ပါနဲ့တွေ့ပြနေဘယ်နှပြမမှုပြစ်နေဖို့မလိုတာအဲ့ဒါမျိုးပြစ်နေဖို့စနိုက်ပါအုပ်စုခွဲပြီးပြီလားနောက်ပြီးတော့ဘာလဲဆိုတော့ဒီဒရက်ဆာဟိုလက်နဲ့ဟိုကောင်ကလည်းဒရက်ဆာပြစ်တယ်ကိုဂန်းနေပြီးတော့ဘာလို့လဲနဲ့ပြစ်တာမျိုးတွေကိုပြစ်ဖို့ပြင်ထားသလားစသဖြင့်တဘောလာမယ် drone ကိုကာဝယ်ဖို့အတွက်มีโอกราเมียวกว่าที่ตู้ท่าล่ะหลุดล่ะสัตว์ทะเลบ่เอยอันยายเว้ยเปียเนี่ยสิปวยตะปวยโฉ่งกုတ်อยู่เดชะซินซ้าပြီးတော့ပြင်ဆင်မှုတွေโจတင်ပြင်ဆင်မှုတွေအချိန်နဲ့ရခဲ့တယ်လေပြင်ဆင်စက်ကိုရက်သွားတာပြင်ဆင်စက်ကိုရက်သွားတာအခုဆိုရင်ခင်ဗျားဟိုကျွန်တော်သိရတော့ January February March ဂျင်း၄-၅လောက်ရှိသွားပြီညာကဲ January မှာရက်သွားတယ်ဗျာ February March April May ဂျောပေါ့ဗျာ၅လောက်ပေါ့အဲ့ဒါအဲ့၅လောက်တည်းမှာလုံးလို့ရတယ်အများကြီးရှိတယ်တရင်မှုတွေကမလုံးကြတာလားဒါပေမဲ့တရင်မှုတွေအပေါ်ကမေးပြီးတယ်ဗျူဟာမှုတွေကမလုံးခိုင်းတာလားဗျူဟာမှုတွေအပေါ်ကမေးပြီးတယ်အစစ်စစ်တော့အပေါ်ကထိဆုံးနံပါတ်1အထိပုံကိုယ်ကထင်ရှားတိကျပြသားတဲ့ရှင်းလင်းတဲ့ message မပေးတာလားအဲဒါကိုအပေါ်ကပေးပါလေနဲ့အောက်ကမလုပ်တာလားဘာရီမန်းကိုကျွန်တော်မသိဘူးကို့လာတိုက်မယ်ဆိုတော့တိတိနဲ့ခံရင်မခံရရဆိုတာတော့ဒီလိုစဉ်းစားခဲ့တော့ခေါင်းနေအဲ့ဒါခဏလေးတော့အေးအင်္ဂပေါ့ပြောလာတော့အဲ့တော့ခါလုံးစီတော့စီပလီလေးယူသွားကြပါတဲ့တော့ကျွန်တော်မမရိုင်းချင်ဘူးနော်ကဲဆရာအဲ့တော့တက်ဟာခန်းစစ်ကိုကြိုးပြနေတာခန္ဒီပါရမီလေးချင်နေရလားခန္ဒီပါရမီလေးချင်ဆိုတော့တရားကျင်တာပဲကောင်းတယ်ဗျစစ်ပွဲတွေမှာတော့ခန္ဒီပါရမီကမကောင်းဘူးစစ်ပွဲတွေမှာတော့ခန္ဒီပါရမီမကောင်းဘူးเนาะအကြလိုက်ကိုကစစ်တက်ကစစ်ဟိုပါစစ်တက်ပိုင်းဆိုင်ကြာဆင်းသွားတယ်အဲဒါကြောင့်တက်နေနေလေဒီကြိုတင်ပြင်ဆင်မှုတွေဘာလို့ကြိုတင်မပြင်ဘူးလဲကြာပြီလေတခါတလေကြိုက်ကိုကစစ်ဦးဘလူးလို့ကိုကရင်ကြိုပြီးထွက်ပြတိုက်ရမှာမဟုတ်ဘူးလားပြီးရင်တစ်ဖက်ဖွဲ့စည်းရစီးမရှိကံပြီးတစ်ဖက်ဖွဲ့စည်းရစီးမရှိကံမရှိအချိန်မျိုးဝင်တိုက်နေတာဒီကောင်တွေကစီးလည်းမရှိကံလည်းမရှိခေါင်းစိမ်မရှိဘာမရှိကြုံလုံးဝင်တိုက်တာOkay. အဲ့ကျုံလို့ရဲမူယူလာဝန်တက်အဲ့လိုတိုက်နေတာဆိုတော့ဒီလိုကောင်မျိုးတွေကိုကာဝယ်ဖို့ကြတော့ကိုယ့်ဘက်ကတတိကိုပို့ထားရမှာမဟုတ်ဘူးလား။အဲ့တော့စစ်တပ်အနေနဲ့ဘယ်လိုပုံစံနဲ့တွောင်းနေလို့တော့ကျွန်တော်လည်းမသိပါဘူး။ဒါပေမဲ့ကျွန်တော်တို့ကဘုန်းကြီးပြည်သူတို့ကကြောက်သူတို့မှလည်းစိုးရိမ်နေတယ်။ပြီးတော့သူတို့မှအသက်တွေအိုးရိမ်နေဘဝတွေစီးစိမ်နေတယ်။ခင်ဗျားတချို့တွေဆိုရင်နေပြီးမောက်ထွက်ပြေးလာတယ်။အေးဆေးပြီးဆိုပြန်သွားတယ်။အခုပြန်ဖြစ်တယ်ပြန်ပြေးတယ်။အာသူတို့ခင်ဗျားပြောပေးလိုက်လွှားလိုက်ပြေးလိုက်လွှားရင်လည်းအလုပ်ကိုလုပ်ချင်မရဘူး။ကောင်းကောင်းနေပြည်သူတွေအဲ့လိုဒုက္ခရောက်တာဟုတ်တယ်။ဆိုတနာဖို့လည်းကောင်းပါတယ်။ဒါကြောင့်အစိုးရအနေနဲ့ကိုပေးချာလေးတော့ကို plan ကိုကြက်ကြက်နာတော့ပြပန်တာလေးတော့ကင်တွယ်ပြီးတော့လုတ်ဆက်ရှိရင်လုတ်ဖို့လိုတယ်လို့တော့ကျွန်တော်ထိုင်တော့ချင်တယ်ဗျာကျွန်တော်တော့မပြောချင်တော့တလက်ပါတော့เนาะ Okay ဘောဟင်းရဲ့ video file ကိုပဲ set ကြည့်အောင်เนาะဘောဟင်းပြောပြည်သူတွေကိုကျွန်တော်ပြောချင်တာကျွန်တော်လဲအဲစီရေးအရာကအရင်ဇွတ်ပြောလို့မရဘူးပေါ့เนาะစီရေးအရာကကြောက်ကြောက်ရန်ရေးကြည့်တယ်လေဒီတိုင်းပြည်လူမျိုးအဲတမရောသားတွေအတွက်လည်းအရေးကြီးတော့ကျွန်တော်တို့ကတချို့အရာတွေမှာထိမ့်သိမ့်တင်တာတွေထိမ့်သိမ့်ရတယ်။ဒါကြောင့်မို့ကျွန်တော်ကလိုင်းပေါ်မှာတိတ်မပြောဘူး။အဲကျွန်တော်ပြောပြချင်တာကတိတ်စိတ်မပူချမ်းနဲ့ပေါ့နော်။ချင်းမြောက်စစ်ပွဲဖြစ်လာပြီဆိုရင်ခင်ဗျားတို့ကွင်းကွင်းကွက်ကွက်မြင်စေချင်တာကစစ်ပွဲရဲ့အနိဋ္ဌအာယုံကိုခင်ဗျားတို့သိပြီ။သိတဲ့အတွက်နော်။ဘယ်ဟာကောင်းတယ်ဘယ်ဟာဆိုးတယ်ကိုဝေဖန်ခွဲခြားနိုင်ပြီ။နောက်တစ်ခုကလိုင်းပေါ်မှာအာဝစစ်တပ်ကြဆုံးတာတို့ဘာတို့စစ်သားတွေတရားတို့ဘာတို့အဲ့ဒါကြီးပြောနေတဲ့လူတွေအားလုံးကသူတို့မသိသေးလို့သူတို့ကတနေရာကနေလော်ပြီးလှုပ်တာလော်တာနော်ကျွန်တော်ပြင်ဦးလင်မှာပဲရှိတယ်အဲဟမ်ပြင်ဦးလင်မှာပဲရှိတယ်အဲဘောတော့ကိုရှိကိုမလာသေးတဲ့အနေရကိုသူများဖြစ်နေတဲ့ဘောတော့ဒုက္ခဆင်းရဲခြင်းကိုမကူညီမဖေးမပဲမဖေးမပဲနဲ့နော်အာတမရောကြာဆုံးပြီတက်မော်သားတွေသွေးပြီဟာဦးမင်းအောင်လည်းဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုပြောနေတာအဲ့ဒါကိုခင်ဗျားတို့ပြည်သူလူထုကအုံနောက်အသိဉာဏ်ပညာနဲ့စဉ်းစားချင်းချင်းသုံးသပ်နိုင်တဲ့အစွမ်းရှိရမယ်အဲ့တော့ကျွန်တော်တက်မတော်သားတွေအနေနဲ့ညာဖြစ်တယ်တော့သူနှာခေါင်းပြဿနာမရှိပြောတာပြဿနာမရှိဘူးချမ်းမြောက်မှာတိုက်ပွဲတွေဖြစ်တယ်အဲ
ဘယ်လိုပြောမလဲဆိုတော့သူသူကျွန်တော်အမြဲတမ်းပြောတယ်စစ်ပွဲတစ်ပွဲကရလက်ကပေးဆက်ရမှာပဲအဲဒီမူတိုင်းမှာပေးဆက်မှုတွေရှိတယ်နော်အဲ့တော့အခုတော့မပူပါနဲ့ကျွန်တော်အဓိကပြောချင်တာသိပြီးတော့မပူကြနဲ့ကျွန်တော်ပြောရင်ယုံယုံနော်မပူကြနဲ့တက်မတော်ကသူ့အလုပ်သူလုပ်လိမ့်မယ်โอเคခင်ဗျားတို့ကြောင်မဲမှာလောင်းမှာလေဗိုင်းဗီဒီယိုဗိုင်းတစ်ပိုင်းတက်လာတယ်မုတ်စိတ်နဲ့လေလုတ်ဆမ်းပါ CNN လေးလာမုတ်စိတ်မွေးလေးနဲ့အဲဒီဥစ္စာကလည်းတက်မတော်သားကြီးဖြစ်ချင်မှာဖြစ်မှာပေါ့နော်သူကဟိုဟာဖြစ်ဖို့များတယ်ပြည်သူစစ်တွေဖြစ်ဖို့များတယ်သူတို့ကျွန်တော်တို့သူတို့ကင်ရတဲ့တနက်ကိုကျွန်တော်တို့ကသုံးသက်ကြည့်ရဆိုရင်အဲ့မှာဟိုဟာ BA ဘာလဲ64လာ M22 တင်ချင်တာနောက်တော့ M16 ပေါ့နော်အဲအဲ့ဒါကြီးဖြစ်တယ်အဲ့ဒါစစ်တပ်ကမကင်ဘူးအဲ့တနက်ကအဲ့တနက်ကစစ်တပ်ကမကင်ဘူးအဲ့တော့ကျတော့ဟိုပြည်သူတွေကတော့ဟိုတက်မတော်ရဲ့အတွေ့အကြုံကလည်းနည်းတယ်ဗျာတက်မတော်နိုင်စေချင်တာပဲတည်တယ်တက်မတော်ဟာဒီတက်မတော်အစိုးရလက်ရှိပေါ့နော်အစိုးရကအကပြည်သူ့ကိုကာကွယ်ပေးနိုင်တာဒီအစိုးရပဲကျွန်တော်ပြောတဲ့ထဲမှာခဏလာလာမှန်းလို့ပြောလိုက်ပါနော်ဆရာတော်ကိုပြစ်တတ်တဲ့စစ်ခွေးတွေကတော့ပြည်သူတာမန်ပြည်သူကိုဘယ်လိုကာကွယ်မလဲနော်သူတို့ကိုကိုယ်ရဲ့ဆရာတော်တော်မှသူတို့ပြစ်တတ်တာပဲခင်ဗျားတို့ပြောတယ်ငါတို့ပြည်သူလို့ဆိုတော့မှအမေသားသမီးတွေမပါဘူးလို့ပြောရတယ်မင်းတို့လည်းငါတို့ကမပါဆိုင်ဘူးမင်းတို့မပါစေမင်းတို့ကိုယ်တိုင်မင်းတို့မပါခြင်းငါအောက်မှာလာမမှန်းနဲ့အမလေးနော်အဲ့မင်းတို့ငါအောက်မှာလာမှန်းပြီဆိုတဲ့ကွာမင်းတို့ငါ့ကိုစိတ်ဝင်စားတာငါဘောကိုလာမတာငါတို့အမေသားတွေမပါဘူးပြည်သူလည်းငါတို့လည်းမင်းတို့မပြောမင်းတို့ငါတို့တိလည်းမသိဘူးမြင်လည်းမမြင်ခင်ဗျာပေါ်မဆရာမလို့ငါတို့ကစောက်လို့လည်းမဆိုင်မင်းတပါပေါ်တော့မှကျွန်တော်တို့မမအောင်လေရှင်းလားငါတို့တိုင်းပြည်အတွက်လူမျိုးအတွက်ကိုအမှန်တရားဘက်ကနေတဲ့တဲ့ယက်တိတဲ့ကောင်ကဘဒုမှစောက်ခွေးမဆိုင်ဘူး Okay ရှင်းတယ်နော်အေးတက်မတော်နိုင်ငံခေါင်းဆောင်ကနေအစားတက်မတော်သားစစ်သည်စစ်ခွေးအားလုံးလေးစားတယ်အော်လေးစားဒါပေမဲ့ဘဒုမှဂရုစိုက်စရာမလိုဘူး Okay ဘာလို့လဲဆိုတော့အမှန်တရားကိုယက်တိမဲ့လူကသူကအမှန်နဲ့ထင်ရင်သူကပြောတင်ပြောတတ်တာနိုင်ငံနဲ့လူမျိုးရဲ့မျက်နှာကိုအားလုံးကြည့်ပြီးတော့တိတ်တိတ်ပြောတင်ပြောရမှာမို့လို့ပြောအဲ့တော့ပြောချင်တာပြည်သူလူထုတွေရှမ်းမြောက်မှာခင်ဗျားတို့ခြေနဲ့တဲ့အတန်တွေကြားရလိမ့်ကြားရတယ်အတန်တွေကြားရလိမ့်မယ်ဘာပြောလဲအဲ့လောက်ပဲကျွန်တော်တို့ကပြောလို့ရတယ်နော်ခင်ဗျားတို့တိတ်မစိုးရင်လည်းမနေ့ကဆိုရင်လည်းအဲဟိုမစိုးရင်လည်းဟောမတည်ဘူးကြာမနေ့17နာရီ15မိနစ်လောက်မှာလေနော်ရတယ်ဒါပေမဲ့ကျော်တော့ဒီစုပ်ခွာသွားတဲ့ကိစ္စကိုသိပြောလို့မရဘူး။ဟိုသူကပြန်ဖြစ်มาပဲပြန်လုံมาပဲ။ဟိုပေါ့နော်။သူတော့ဆက်လို့ဆက်လို့တော့တိုက်ပွဲရဲ့အနေအထားအစင်းကြီးပြူဟာအရာကခမားတို့ဒီကနေပြောလိုက်ချပြတယ်ဖြစ်သွားမှာ။အဲ့တော့အဲ့ဒါကိုခမားတို့စိတ်ဝင်စားနေ။စိတ်ဝင်စားတယ်။စိတ်ဝင်စားနေအဓိကတက်မတော်ကသူ့အလုပ်သူလုပ်လိမ့်မယ်။တက်မတော်သားကလည်းသူ့အလုပ်သူလုပ်လိမ့်မယ်။အဲ့ဒါကြောင့်စိတ်တမ်းပါပါလေးဝင်ကုန်ချပြီလေသူတို့အလုပ်သူတို့တို့တာဟုတ်တယ်။အစင်းကြီးပြူဟာအရာသူ့ဘာသူဖြစ်လိမ့်မယ်တိုက်ပွဲဖြစ်နေတယ်ဖြစ်နေတယ်ဆိုရင်ခင်ဗျားတို့စိတ်ထဲမှာဖြစ်နေတယ်လို့ပဲထင်လိုက်ဒါပါနော်မနေ့ကတော့ဆိုရေးဝင်ပါဗျာကျွန်တော်ပြောပြမယ်ရေးဝင်ပါ 120 ကိုခင်ဗျားလမ်းပေါ်မှာချပြီးတော့မှတပုတ်အလောင်း9လောင်းတော့တပုတ်အလောင်း9လောင်းကိုတန်းစီထားပြီးတော့မှ120ချပြီးတော့မှတွဲတာဟုတ်လို့လားနော်ဒါပေမဲ့စစ်တပ်ကတက်မတော်ကလုပ်တဲ့တင်းကိုဘယ်မီဒီယာမှတင်ပြမှာမဟုတ်ဘူးကျွန်တော်လည်းမတင်ပြဘူးဘာလို့လဲတက်မတော်ကအရင်နှုတ်စိတ်တယ်ခင်ဗျားတို့ကျန်တာမကြီးနဲ့တက်မတော်စစ်ကောင်းဆောင်ဥနေဝင်စကားအများကြီးမပြောဦးတန်းရွှေစကားအများကြီးမပြောဦးမရောင်လည်းမပြောအော်โอเค तू तू လှုပ်တင်လှုပ်လိုက်တော့ပဲ तू ကလှုပ်တာအဲ့လိုစကားများများပြောပြီးလေကြီးတဲ့အဘွဲတကဘာလုံးမှာလေအကြီးဆုံးလူသားကိုပြပါဆိုရင်အခုထောင်ထဲမှာရှိနေတဲ့ဒေါ်စုကြည်ပဲကပလေအိုးအကြီးဆုံးလေအိုးအာအဲ့လိုအဲ့လိုလေဩကာတော့ငါနစ်ကလေးဥချုပ်ခွင့်ရတာတဲ့เนาะမြန်မာနိုင်ငံကအဲ့လိုတော့တက်အောင်လုပ်နိုင်တာเนาะပြည်သူတွေရဲ့အသွေးတွေထဲမှာအမှန်တရားကိုထည့်ပေးနိုင်တာเนาะလေဩဘောက်ဖို့เนาะကိုလည်းမလုပ်နိုင်ဘူးရှောက်ပြောတာဗဇက်ကဗဇက်တဲမှာတွေ့ရပေါက်ပန်း40ဖာစကားချင်းသားကြီးသူပြောတာအဲ့ဖွားကြီးကအဲ့လိုကိုမိုက်ရအဲ့တော့အဲ့ဖွားကြီးကြောင့်ဒါဇဗူဒီပါလက်ရတောင်ကျွန်းမြန်မာပြည်ကဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံမိမတက်ပြီးတော့အုပ်ချုပ်လို့မရဘူးအဲ့လိုသူတို့အကြောက်ကြတာနော်အခုမင်းတပအုတ်ချုပ်ပြီလေနော်အခုမင်းတပအုတ်ချုပ်ပြီလေမင်းတပအုတ်ချုပ်တော့ငါတို့နိုင်ငံဘာဖြစ်တယ်လဲတော့ခမရစားစရာတော့ရှိတော့မှာမဟုတ်ဘူးမင်းတပတက်အုတ်ချုပ်မှာနော်နော်အဲ့တော့
ကျွန်တော်ပြောချင်တာရှမ်းမြောက်ကခမားတို့လူကျင်တဲ့ရလက်ဒီအဖြေတွေရလာပါလိမ့်မယ်။ Okay. ဒီခံပြီးတော့ရလာမယ်တဲ့ဒီခါကြပါတဲ့နော်။ဆောင်းနော်။တခုရှိတယ်။ဒါလည်းတော့ကောင်းတာလည်းရှိတယ်လို့ဆိုးတာလည်းရှိတယ်။အာလူစားတိုင်းမှုတွေနော်။ကျွန်တော်ကမင်းကတိုင်းမှုလောက်စောက်စင်းမင်းကဘာလို့ပြောလဲတိုင်းမှုကလည်းကျွန်တော်နဲ့အသက်ဘလောက်ကွာမှာလဲ။ဟုတ်လား။ကျွန်တော်အသက်ရစစ်တပ်မှာတက်မှမှုအနည်းဆုံးရှိတယ်။အင်းဟမ်။တက်မှမှုဖြစ်နေတယ်နော်။ဒီအသေးပစင်41တောင်ဗျာဘူချိုးဖြစ်နေကြပါပဲဟုတ်လားတိုင်းမူကလည်း level ခင်ဗျာသွားပြောကြည့်ပြောကြည့်အပြင်မှာခင်ဗျာကျောက်ကပစံချမ်းသာလို့စီးပွားရေးကသွားပြောကြည့်တိုင်းမူကလူပဲအဲဟဲအဲ့ဒါကြီးကကွာမင်းတော်ဆိုင်လဲလူပဲလေအားနေရမဟုတ်ဘူးအတိုင်းမူကြီးမလို့တိုင်းမူကြီးမလို့အပွင့်အခက်ကြီးမမြင်ဘူးတဲ့လူပဲရမှာပေါ့အဲဟဲမြင်ဘူးတဲ့လူကဒါတိုင်းမူကလည်းသူ့အနေထားဘာဘာဖြစ်မှမလို့လေဟုတ်လားအဲ့တော့ဟိုဇန်ရထားတဲ့ယဟန်သားတွေပါမဟုတ်တာဗျာနော်ပြောချင်တာအဲ့တော့တိုင်းမှုတွေလေနော်လိုအပ်ချက်တွေအများကြီးရှိတယ်အဘကာဂျိုကြီးကိုလိန်နေတာအဘကာဂျိုကြီးဦးမင်းအောင်လားအဘကိုလိန်နေတဲ့နေရာမှာတိုင်းမှုတွေပါပါတယ်တန်ကဖြစ်စဉ်တခုပြောပြမယ်နော်ခင်ဗျလောက်ကိုင်းမှာဖြစ်သွားတဲ့ပြဿနာ30 20ခုဆင်းဆင်းရေးပဲကြည့်ကြည့်တမမှုတွေအကုန်လုံးလုတ်စားပါနော်ဖြုံနှုတ်ထုတ်တွေလုတ်လိုက်ထောင်ချပလိုက်ရတာတွေအများကြီးရှိတယ်အင်းဟင်းတော့ပြကျန်တာမပြောနဲ့ဗျာဘိုလ်ချုပ်မိုးမြင့်ထွန်းတော်မှလူဖြစ်တယ်ပြည်ရေးဝန်ကြီးချုပ်ဘိုလ်ချုပ်ဆိုးထွန်းတော်မှဖြစ်တယ်အပြောပြတာအဘအဲ့ဒါတော့မလို့အဘကာချုပ်ကြီးခင်ဗျားတို့ဦးမင်းအောင်လိုင်းကြီးပဲအပြစ်မပြောနဲ့နော်တက်မတော်သားတွေကိုလည်းအပြစ်မပြောနဲ့အဲ့ဒီကိုယ့်ရဲ့အဖွဲ့အစည်းထဲမှာလောက်ကောင်လေးနော်တိုင်းပြည်ရဲ့အခွင့်အာဏာတွေကိုနော်အလွဲသုံးသားလုပ်တဲ့ဝန်ထမ်းတွေရှိနေလို့โอเคဒါမျိုးဖြစ်တာဦးမင်းအောင်လိုင်းလည်းမမဘူးတကူပဲရှိတယ်ဦးမင်းအောင်လိုင်းကိုသုံးတက်ပြောရမယ်ဆိုရင်တော့နော်ဒါကျွန်တော်တို့ကဝေဖန်လို့ရတယ်ကျွန်တော်တို့ရဲ့ပြည်သူပဲလေနိုင်ငံပြည်သူဖော်ပါပြည်သူအကောင်းဆောင်လုပ်နေတဲ့လူကိုကျွန်တော်တို့ကဝေဖန်လို့ရတယ်ဦးမင်းအောင်ကဦးမင်းအောင်လိုင်းကလူမှုရေးနော်ပညာရေးစီးပွားရေးဟာဘာသာရေးအစအစရောဦးမင်းအောင်လိုင်းပြောစရာမလိုဘူးစီရေးအရာမှာတော့ဥပဒေနဲ့အညီဆိုပြီးတော့မှကင်တွေတဲ့အဲ့ဒါကြီးနော်စနစ်ကြီးကတော့ကျွန်တော်တို့မကြိုက်ကျွန်တော်တို့ကစစ်သားကိုစစ်သားကျင့်စစ်သားကြံမယ်ကျွန်တော်တို့ကကြံစီကျင်တာစစ်သားလို့ပဲလုပ်စီကျင်တာโอเคကျွန်တော်တို့ကျင့်ဝင်60ဒုတာဝန်အရေးသုံးပါဒါပေမဲ့အဲ့ဒါကြီးစီရေးအရာမှာတော့ဦးမင်းအောင်နိုင်မှာလဲအားနေချက်ရှိတယ်ဒါပါအဲ့အားနေချက်ကိုတိုင်းမှုလို့အစဉ်မျိုးတွေကနင်းတာနင်းပြီးတော့မှဦးမင်းအောင်နဲ့တယောက်ထဲကိုထိုးပုံချတာအော်เนาะအားလုတ်ပိုင်ခွင့်မပေးလို့အားလုတ်ပိုင်စရာမဘာလုတ်ပိုင်ခွင့်မပေးတာတိုင်းမူပါဆိုနေမှာလုတ်ပိုင်ခွင့်ပေးထားတာပဲလုတ်ခင်ဗျကျုပ်တို့တိုင်းမူဖြစ်ကြည့်ဗျာလုတ်မနေဘူးချမှာသိတယ်မလားနော်ချငါတိုင်းမှာရအောင်ငါငြိမ်နေတာကဘုရားတော်လုံနိုင်လေတိုင်းမူကလည်းရမကဆိုရင်တပုံနေဝင်လာတယ်ကျွန်တော်တော့တပ်ပြုတ်တူအတတ်ပြုတ်နော်တို့အရတာ25 26ရက်နေဖြစ်မယ်လို့ line ပေါ်မှာတတွင်တွင်អော်ခဲ့တယ်ပြောခဲ့နော်အဲ့ဒီတပုံနေကဝင်လာတာတိုင်းမူလည်းမသိဘူးအတူမှမသိဘူးကျွန်တော်ပြည်သူလူထုကပြောပြောနေအောက်ကနေလိန်နေတယ်โอเคဦးမင်းအောင်လည်းအလိန်ခံရတာအော်နော်အခုပြည်ပြည်စစ်သားတွေဟမ်ခေါဆွဲကြောက်ကလေးကွန်းရလေးဆက်လိတ်လေးအဲဟမ်ကျွန်တော်ကားထဲမှာဆက်လိတ်ကြီးထည့်ထားတယ်အများကြီးပဲအော်ကွန်းရကလေးဆက်လိတ်လေးသူတို့ကနော်တွားတနာဖို့နော်ခေါဆွဲကြောက်လေးလာပို့ပေးပါတော့ဘာလို့အဲ့တော့ခင်ဗျားလည်းမြင်နေတော့မင်းတို့ပါတက်ဥချုပ်မှာအဲ့လိုဖြစ်လာတာနော်အဲ့တော့ကြတော့အသက်တွေပေးပြီးတော့ဗျာလုံနေရတာလူကျင်တယ်အခုလူကျင်တာတော့မှခင်ဗျားဗန်မွေးလောက်ပဲဗန်မွေးလောက်သွားလို့မရဘူးအစ္စရေးကျော်အလောက်ပဲသွားလို့ရတယ်နော်အဲ့လူဖို့တန်းဖို့ကလည်းပြန်ပြီးတော့ကိုယ်အစီစဉ်ရအောင်မှာခတ်ခေါက်လာပြီနော်ကိုယ်တက်မတော်သားတွေအဲ့တော့ကြတော့ကျွန်တော်နောက်ဆုံးပိတ်ပြောချင်တာကအာဒုစမ်းပါပြည်ဦးလွင်ကနေဟိုဘက်အချမ်းဒီအားလုံးမစိုးရင်ပါနဲ့တက်မတော်အာမစိုးရင်ကြာဒီနေ့ကနေစပြီးတော့မှခင်ဗျားတို့နားထောင်ကြည့်လိုက်ပါတော့ကျွန်တော်ကြံထားရင်အများကြီးမပြောချင်ဘူးเนาะအဲ့တော့ကျွန်တော်ပြောက်နေတာမဟုတ်ကျွန်တော်ရှိတယ်အတင်းကအရန်များလို့ကျွန်တော်ငြိမ့်နေ Okay ပို့တူမရဲ့ဗီဒီယိုဖိုင်နဲ့ပဲကျွန်တော်တို့ဤကုန်းချုပ်ရအောင်เนาะပို့တူမပြောမင်္ဂလာပါဒီနေ့ကျမကဘိန်းတို့ဘုံနိုင်ငံကြီးလက်လက်အကြောင်းကိုပြောပါမယ်ပြောဒီမှာ28ရက်6လ24ဖြစ်ပါတယ်အဲပထမဦးတော့ဘိန်းအကြောင်းကိုမပြောခဲ့အောင်ဆုံးကြားသေးရတဲ့တင်းနေပေါ့နော်အဲဒီ6လဒေသမှာတဲ့နောက်ချူကြောင့်မဲ့မိုးကုတ်ဒီမြို့သုံးမြို့ကိုတိမ့်ပိုင်နိုင်ရေးအတွက်အရှိန်ပြထိုးစစ်ဆင်နေပါတယ်ဆိုပြီးတော့ DLN လေးတင်းထုတ်ပြန်ရေးအဖွဲ့ကနေပြောဆိုသွားတယ်သူတို့က DLN လေးတင်းထုတ်ပြန်ရေးကပြောတာကဒီမြို့သုံးမြို့ကိုတိမ့်နိုင်ရေးအတွက်အရှိန်မြင့်နေတာသူတို့ကဒါအရှိန်မြင့်နေတဲ့ line ပေါ်မှာတိမ့်နေသွားတယ်
online တက်ခွဲမှာကမနေ့တွေကဒီနောက်ဆုံးအကြောင်းမရောသေးဘူးအကုန်လုံးတိတ်ပြီးသွားပြီဆိုတော့ကျက်လူကြီးကတော်တော်မဲတော့ခဲ့တဲ့ဖြစ်နေကြတာပေါ့နော်ဆိုတော့ဒီမှာတက်ခွဲဖြစ်ပြီဆိုတော့သူနှစ်ဖက်လုံးကလက်နက်ကန်ပြီးတိုက်ကြဖြစ်တယ်ပြန်နှစ်ဖက်လုံးကတေးတေးပြည့်စီရှိမယ်ဒါပေမဲ့ကျက်ခက်သမားတွေကတက်မလို့ဘက်ကအနည်းအရ20တေးပြီးတော့စောက်နေရောက်တန်ရရတယ်လို့ပြောတယ်ဖန်စီရမိတယ်ပေါ့နော်အဲသူတို့ရဲ့ဒီ DLLBD ရဲ့ကျက်ဖက်ဖွဲ့ကြီးရဲ့အသေးပြောဆင်းကိုတော့ဖုံးကွယ်ထားရဲ့တော့ပြနေကြတယ်ဒီနာပါပြောလဲဆိုလို့ရှိရင်စစ်တပ်ကအဲ့လက်နေကြီးနဲ့ပြတ်ထားကြအောင်အရတား3တေးပြီး3တန်ရရပါတယ်တဲ့အဲ့ဒီဖက်မြရာဒီမှာကြတော့အဲ့ဘယ်လိုပြောလဲဆိုကြောက်မဲမှာဖုံးကြီးကြောင်းပေါ်ကိုလက်နှက်ကြလို့တန်ခါတော်တွေပြန်လုံလုံမူရပါနော်ကိုရင်3ပါထိခိုက်တန်ရရပြီးပြန်လုံလုံမူရပါတယ်တဲ့ဘယ်ဘက်ကဖြစ်တဲ့လက်နှက်မှန်တော့မသိပါဘူးတချိန်တော့ဘယ်နာမှာပဲဖြစ်ဖြစ်စစ်တပ်ကပြစ်လိုက်တဲ့လက်ပြန်ကြီးကြီးကြလို့စစ်တပ်ကပြစ်လိုက်တဲ့လက်နှက်ကြီးကြီးကြလို့အရတားဘယ်လိုသေးလဲစစ်တပ်ကပြစ်တဲ့လက်နှက်ကကြလို့ဘယ်လိုသေးလဲဆိုပြီးတော့စက်ကောင်စီဆိုပြီးစစ်တပ်ကိုပဲလက်ညှိုးထိုးခဲ့တဲ့ဟာတွေကြအင်းအဲ့ဒါစစ်တပ်ပြစ်တာလေလက်နှက်ကြတဲ့ခါကျတော့လက်နှက်ကြီးကြတဲ့ခါကျတော့ဘယ်သူကပြင်မဲ့မသိပါဘူးဘယ်အခွင့်ကလုံဆောင်မဲ့မသိဘူးလို့ဖြောင်းလေးဖြောင်းဆောင်ဖြောင်းငင်းနေဆိုလို့ရှိရင်ဒီလက်နှက်ကြီးကြီးဟာဘသူကြီးပြစ်လိုက်တဲ့လက်နှက်ကြီးကြီးလဲဆိုတာတော့ပေါ့ပါမယ်ထင်ပါလေမင်းကပါပြစ်တာဘယ်နာမှာတိုက်ပွဲဖြစ်ဖြစ်เนาะအဲဒီ DLLBD ရဲ့အကြမ်းဖက်ပွဲကြီးရဲ့မသားဆိုင်ရင်ကိုဖျောက်ပြီးတော့အယက်သားကြီးဘလို့ထိသွားပါတယ်အယက်သားကြီးဘလို့ထိခိုက်သွားပါတယ်အယက်သားကြီးဘလို့မျိုးဆိုအစိပေးဆောင်ရပါတယ်ဆိုတော့မြေရီဖူပသနာခံတဲ့ဇာတ်ကားကိုပဲပြောကြတယ်ဆိုတော့ဒီကိလေးဘွားဘာနဲ့လူလဲဆိုတော့သူတို့မှာပင်စင်လာစားနေနေတာဒါတေးရာတော်မှလူမသိသူမသိဆိုင်ရင်မရှိမသားဟုတ်တာဟုတ်စစ်ကွေးရီဗဲလို့တည်တာဒါစစ်ကွေးရီဗဲလို့တည်တာသူမခံရအောင်ဆိုတော့ဗဒက်ဒီတပုံလေးရဲ့အမေတွေကလည်းမိတွေမိသားစုရဲ့မအီလေးနှမတွေကလည်းကိုသားသမီးကိုတည်တလားမသိအရှင်တလားမသိเนาะအဲဒါရင်မထုတ်ပြန်တဲ့အခါကျတော့အဲ့လိုဖြစ်နေကြတယ်ဆိုတော့ဒီတစ်ခါခင်ဗျားတို့အန်ယူဂျီအဗီဒီအနေနဲ့ကခင်ဗျားတို့ဘာတပိတ်ညာတပိတ်ဘာညာတပိတ်လောက်မယ်ဆိုလို့ရှိရင်ခင်ဗျားတို့မျိုးစုံအောင်တပိတ်မျိုးစုံလုပ်ခဲ့တယ်เนาะတပိတ်အမီရောက်တစ်ခါတော့ညာเนาะညာမျိုးစုံနဲ့တပိတ်လုပ်ခဲ့တယ်ဒီတစ်ခါတပိတ်လို့ရှိရင်တက်ပြောက်တပိတ်လုပ်ကြပါเนาะအဲဒီ KIA နေနေမှာ KIA နေနေမှာအခုရှမ်းတော့ဒေသမှာစကိုင်းမှာလူမသိသူမသိစိတ်ရင်းအတွင်းမခံရဘဲတေးသွားတဲ့မသားဝတ်တော့အော်ခွေအဲ့စစ်ခွေလေးတဲ့ပြောပါဦးဘယ်လိုတေးကြတယ်လဲပါတော့ပြည်ရဲ့ဝတ်တော့တွေလည်းခင်ဗျားတို့တက်ပြောင်းတပိတ်လုပ်ပေးကြပါအများဝေးပေးကြပါလို့တိုက်တွန်းကြပါလေရှင်ဒါကရှမ်းလောက်ကလေးမှာဒီရှမ်းလောက်လည်းတစ်ဆင်းမှာပဲဒီနောက်ဆိုရဲဆိုင်ဘူးတဲ့တိုက်ခတ်သိမ့်ပိုက်တဲ့ခါမှာမွေးစီတွေ့ရပါတော့နော်ဘင်းကြီးအများကြီးတွေ့ရဆိုပြီးတော့ DNA လေးကထုတ်ပြန်တယ်ထုတ်ပြန်တော့ဒီပုံမှာမူတည်ပြီးတော့အကျန်းဖက်ပွဲကြီးပြဖက်မိတာကြီးအကျန်းဖက်အပိတ်အကုန်လုံးကဘင်းဘင်းဘင်းကိုနိုင်ငံလေးနဲ့အဖြစ်တစ်ချက်အဲ့ဒါတွေ့လို့တွေ့တယ်သူတို့ကလိန်နာမှမဟုတ်တာနော်ဗီဒီယိုဖိုင်နဲ့ကိုချပြတာအဲ့ဒါခင်ဗျာညင်းချင်သေးလားမသိဘူးနော်အသုံးချနေတာဘယ်သူလဲဘယ်သူလဲဘင်းကိုနိုင်ငံရေးလက်နက်အဖြစ်နိုင်ငံရေးလက်နက်လို့ကျွန်မသုံးတယ်နော်ဘင်းကိုနိုင်ငံရေးလက်နက်အဖြစ်အသုံးချခဲ့တာဘယ်သူလဲအဲဘယ်သူလဲဆက်ပြီးတော့စီးပွားရေးရှာနေတာဘယ်သူလဲလက်ရှိကျွန်မတို့မြန်မာနိုင်ငံသူတို့အပသူမသိအစားဘူးနော်တသားပါကဘာမှာဘေးဆိုင်နံပါတ်1အများဆုံးနိုင်ငံဖြစ်နေပြီကဘာမှာအမီပြက်စင်းကျွန်တော်တို့နိုင်ငံတွင်းသွားရတယ်အဲ့ဒီဘေးအများဆုံးထုတ်လို့တယ်ဘာတူတွေလဲခင်ဗျားတို့သိတယ်အဲ့စစ်တပ်တွေနဲ့နေကြတယ်ခင်ဗျားတို့မပြောရဲတာလားတိတိကျကျနဲ့ကြောက်နေကြတယ်လားတကယ်လည်းဘေးကိုနိုင်ငံရေးလက်နက်အဖြစ်အသုံးချခဲ့တာကအဲ့ဒီအတိုင်းရင်းသားလက်နက်ကိုင်အဖွဲ့အမေခံ EU အမေခံတောင်းရလို့ရတာဖြစ်တယ်အမှန်လေတချိန်လုံးဘေးဆိုင်ခဲ့တယ်ဘေးနေဆိုင်ပြုတ်ထုတ်လို့တယ်သူတို့အပအကအများဆုံးဆိုင်တာเนาะอเมริกันที่ดาวปูดาญาติบิงอ่ะนี่ไปเอาเบงอเมริกันที่ปูเลยอุยอบาที่ปูเลยตะนักงานลงตะกบาลงเบงนี่ปูเลยปูไปแล้วเบงไซด์ลงย่าได้ปะสันเนี่ยชวยที่กันเดต้ามาแล้วน่ะมากูลงได้เบงมากูลงได้สว่าขะมย้าดูอารมณ์ติดติดจีนน่ะลงไปได้เบงไซด์แต่ดูดิเนาะเบงไซด์แต่ดูดิเอเอโลမျိုးเบงกုံเต็มลงได้หาได้จ้ะรอลงไปได้พี่รอเยอะสักครั้งมาแฟนซีย้ํามีได้เบงนี่ด้วยได้คาจ้ะมาขะมย้าดูอกออตองนี่ပြောจ้ะล่ะขะมย้าดูกูกูกูเปลี่ยนมีจีบาล่ะไม่เสร็จปูล่ะကျွန်တော်ဆက်တစ်တာကခင်ဗျာနေရာမှာလေကျွန်တော်တို့ကတော့အတိုင်းရင်သားကိုတိုင်းရင်သားဆိုပေမဲ့တချို့နေရာတွေမှာကကိုတိုင်းရင်သားချင်းချင်းဖြစ်နေကြမှာမဟုတ်ဘူးကိုတိုင်းရင်သားဆိုပေမဲ့ကိုယ့်ရဲ့နိုင်ငံတော်ပေါ်မှာတစ္ဆာစောင့်တည်ရလူကနေတယ်နိုင်ငံတော်မှာအရေးကြုံလာတဲ့အခါနိုင်ငံတော်ကိုတစ္ဆာစောင့်တည်ရလူသားလေးကတိုင်းရင်သားစိတ်နဲ့ပြောင်းစိတ်နဲ့ရှိတယ်ခင်ဗျားတော်လို့ပေါ့နော်ခင်ဗျားတော်လို့ပေါ့အမျိုးပါသာသာသနာဖင်ကုန်းအော်နေတဲ့လူတွေနော်အခုစစ်တပ်ကဆရာတော်ကိုကောင်းတဲ့တဲ့အချိန်ပြမှာပြစ်တတ်တဲ့အချိန်မှာနော်ခင်ဗျားတို့ TikTok လေးဆိုးလိုက်တချင်းလေးကနေကလိုက်နေเนาะခင်ဗျားတို့ပါတခွန်းမှမပြောရဲဘူးเนาะခင်ဗျားတို့ပြောတော့အယောကိုเนาะစီယောတော်ပဲဟာမပြောချင်ဘူးเนาะမရိုင်းအောင်မယ်နှစ်ကတိုက်နေတဲ့ဟာတွေကပြီးတောင်သူစိတ်တဲ့တိုင်းသားစိတ်တဲ့အင်မတန်မှနေကြတယ်เนาะဘိန်းဟုတ်ပြီဒီဘိန်းကြီးเนาะခင်ဗျားလည်းเนาะအမျိုးပါတာဒါဒနာမပြောနဲ့တော့ပါတီထောင်ပြမเนาะနိုင်ငံရေးပဲလုစားပါလို့အကျန်ပေးတာเนาะပြီးတော့ဘယ်လိုရောက်လာလဲဘိန်းကိုပထမဆုံးစိုက်ပြိုးတာကဘိန်းကိုပထမဆုံးတုံးတာကဥရောပတို့အမေရိကတို့မှာဘိန်းကိုတုံးတယ်အဲ့ဒီဘိန်းကြီးကျွန်တော်တို့မြန်မာပြည်ကိုဘယ်လိုရောက်ပြီးတော့ဘိန်းကိုဘယ်လိုစိုက်ရလဲဘိန်းကိုဘယ်လိုထုတ်ရလဲရာမဆေးပြောင်းကိုဘယ်လိုထုတ်ရလဲအဲ့ဒီနည်းပညာတွေကိုအဲ့ဒီပညာတွေကိုဘသူကသင်ပေးခဲ့လဲဒီသဘောမျိုးမင်းတပါတယ်အင်္ဂလိပ်ကသင်ပေးခဲ့နော်အမေရိကန် CIA တွေဆိုနေချင်းအင်္ဂလိပ်တွေကျွန်တော်တို့မြန်မာနိုင်ငံကအကျုံဘဝမှာကိုလိုနီနေချင်းတွေရဲ့အကျုံဘဝမှာနေခဲ့ရတဲ့အခါကျတော့အင်္ဂလိပ်တွေကျွန်တော်တို့မြန်မာပြည်ကိုလာပြီးဘိန်းတွေတိုက်ရတယ်အဲ့ဒီမှာဘိန်းတွေစိုက်တယ်နော်တိုင်းရင်းသားတွေအကုန်လုံးဘိန်းစားပြီးဖြစ်သွားတယ်အခုဆိုလို့ရှိရင်ဘိန်းရဲ့ကောင်းချောင်းကိုသိပြီးတော့ဘိန်းစိုက်ပြီးစီးပွားရှာပြီးကိုယ်နိုင်ငံကိုနာမည်ပြောင်းလုပ်နေကြတယ်ဘိန်းစိုက်လို့ရတဲ့ပတ်စံနဲ့စစ်စီးပွားရေးလုပ်ပြီးတော့စစ်လက်နက်တွေပဲဘိန်း
ဘိန်းအများဆုံးစိုက်တာကစစ်အာဏာရှင်စစ်ခွေးတွေပဲเนาะခင်ဗျားတို့တီးဖို့เนาะမတီးရင်လက်လာကြပါเนาะနိုင်ငံရေးလည်းနဲ့အပြည့်တုံးကြနေကြတယ်နော်ကျွန်တော်တို့မြန်မာနိုင်ငံသားဘိန်းစားလေးတွေဖြစ်တယ်เนาะအိန္ဒိယအင်္ဂလိပ်ကျော်ဘွားမှာကိုလိုနီကျော်ဘွားမှာရောက်တယ်เนาะအဲ့ဒီကနေပြီးတော့ဘိန်းတွေကိုယ်သိလိုက်တာတိတိမှတ်ဘိန်းစပွဲဖြစ်တယ်เนาะဒီ1840 1840ဝန်းကျင်မှာပထမဘိန်းစပွဲဖြစ်တယ်1850ဝန်းကျင်မှာဒုတိယဘိန်းစပွဲဖြစ်တယ်ဘိန်းစပွဲတွေဖြစ်လာတယ်နောက်မှာတရုတ်မှာတရုတ်ပြည်ရေခဲဖြစ်တယ်တရုတ်ပြည်ရေခဲဖြစ်တဲ့ခါကျတော့တရုတ်ပြည်ကမှဘီရဲကိုပြေးလာတယ်ဝါနယ်လည်းကိုပြေးလာတယ်နော်ဝါနယ်လည်းကိုပြေးလာပြီးတော့နော်ရှမ်းမြောက်ကြောင်ပြောပြီဆိုတာနဲ့ဝါကိုလည်းခြံထားလို့မရဝါဆိုရင်တော့တော်တော်လူပါဝါတာနော်ဝါမိသားစုလည်းတော်တော်များခြံထားရအဝေးကြီးလို့ဝါကတော်တော်လူပါဝါဒီအန်တီအေမိုင်းလာနေပြီရှိတယ်ရှိတဲ့ခါကျတော့ဝါမိသားမိုင်းကမြမတက်တော်နေနေကြီးတယ်ရှမ်းတက်နေလည်းကြီးတယ် SMB နေလည်းကြီးတယ်ထိုင်းနေလည်းကြီးတယ်နေတဲ့ခါကျတော့ဒီဝါမိသားမိုင်းမှာလှုပ်လို့ရှိရင်သူတို့ပြုတ်မယ်ဆိုတော့တိတဲ့ခါကျတော့ဝါဆိုရင်လည်းလူပါဝါရဲ့ဝါတောင်ပိုင်းမှာအကုန်လုံးနဲ့တက်ရအောင်ပလဲနိုင်နေပေါ့မယ်နောက်ပြီးတော့ဝါမိမြောက်ပိုင်းပန်းဆန်းကိုအခြေဆုပ်ပြီးတော့အမှဘိန်းနေဆိုင်တဲ့ဘိန်းနေထုတ်တဲ့ဝါဒီတောင်ပိုင်းပန်းဆန်းမှာဘိန်းဆိုင်တဲ့ဘိန်းဆိုင်တဲ့ဘိန်းဆိုင်တဲ့အဲ့ဒါမင်းပါနဲ့ပေါင်းလို့တာမဟုတ်ဖွလားနာနာထုတ်တဲ့ဆိုင်ရုံရှိတယ်နော်ဆိုတော့အဲ့ဒီတုပ်ပြီကုနေနဲ့မြန်မာပြည်တော့ဝင်လာတယ်မြန်မာပြည်တော့ဝင်လာပြီကျွန်တော်တို့မြန်မာပြည်တုပ်ပြီကုနေကျူးကျော်တယ်ပေါ့နော်ကျူးကျော်တယ်အခုဒီရှမ်းရှိကိုကြိုင်းတော်လို့မိုင်းဆက်တို့မိုင်းရန်တို့တုပ်ပြီကုနေနဲ့ကျူးကျော်ပြီအဲ့ဒီမိုင်းဆက်တို့မိုင်းရန်တို့ဒေသတွေမှာဌာနချုပ်တွေလုပ်ဌာနချုပ်တွေလုပ်ပြီကျွန်တော်တို့တန်းတွေအရှိချောင်းသိမ်းမြန်မာပြည်အရှိချောင်းသိမ်းနောက်ကရင်တို့ကချင်တို့တွေပါပါလာအောင်နော်ဆက်ပေါင်းတွေကျင်းလာအောင်ကျန်တဲ့ခြံမှာကျွန်တော်တို့မြန်မာတမတော်ကြီးကဒီတုပ်ပြီကုနေနဲ့တိုက်ထုတ်ခဲ့ရတယ်အဲ့ဒီချိန်မှာတိုင်းနာကနေဖွဲ့ဒီလိုမြေကတိုင်းနာလည်းခါဖွဲ့အမိခံတွေကကိုပြင်းကိုသူများကျူးတော်လားသူများကျူးကြော်တာကိုကိုတက်မလို့နဲ့တူမပူပါဘူး။ဘာလို့ဒီလိုနဲ့ကျူးကြော်ရဲ့အကဲတို့ဒီထောက်မှုကမင်းတပါကမတရားတော့ဖတူကပူပေါင်းချင်မလား။ဘာလို့ဝင်ချင်။အဲ့မှာငါချက်ဝင်ချင်ဆိုတဲ့ခါကျတော့ဘာတော့ပါခဲ့။အဲ့ဒီမှာဘာတော့ပါကတူတူဖေဖေတူတူပါပါကြီးတူတူကွန်မန်နဲ့ပါကြီးရဲ့အလိုကြောင့်အဲ့ဘာမှပြည်တဲ့ကိုကျူးဝင်လာတဲ့အစိတ်ဝင်လာတဲ့တူတူကွန်မန်နဲ့လေးကိုတူတူမထောက်ခံဘူး။ဘာလို့ဆိုတော့တူတူကတူတူကွန်မန်နဲ့ပါကြီးရဲ့အသားရပဲလေဆိုတော့ဒါပေမဲ့တူတူကွန်မန်နဲ့လေးကိုမထောက်ခံပေမဲ့ကိုညီမတက်မလို့နဲ့ပူပေါင်းပြီးဒီတူတူကွန်မန်နဲ့လေးကိုတိုက်လာလားမဟုတ်ဘူး။တမရောကတရုတ်ပြည်ကွန်မန်ဒန်ကိုလည်းတိုက်ပါတယ်ဘာကဘောက်ကိုလည်းတိုက်ရတယ်ဒီကြားထဲမှာ KNU ရဲ့အဖေ KNU ပေါက်ခွာရ KNDO ကအဲ့ဒီတရုတ်ပြည်ကွန်မန်ဒန်နဲ့ပူးပေါင်းပြီးမှစစ်တပ်ကိုတိုက်ခဲ့တယ်ကျွန်မတို့မြန်မာတမရောတိုက်ခဲ့တယ်ဆိုတော့တိုက်ရင်သားဆိုတဲ့လူတွေကတိုက်ပြီးမှအရေးကြုံလာတဲ့အခါအဲ့တိုက်ရင်သားလက်နက်ကိုင်ဖွဲ့ EU အမေခံတွေကတိုက်ပြီးပေါ်မှာစေတနာတစ္ဆာစောင့်တဲ့လူကနေတယ်အဲ့ဒါကျွန်မတို့မြန်မာကမှာကိုတိုက်နေတာကိုတိုက်တယ်ဆိုဘာဘတူကနော်ပထဝမင်းပါနဲ့ပေါင်းမလားဟုတ်ပါဆိုစေတနာထားနေကြမလို့တိုင်းရင်းသားဆိုပေမဲ့ပြည်အောင်စုပေါ်မှာတက်ဆောင်ရှိဘူးနိုင်ငံတော်ပေါ်မှာတက်ဆောင်ရှိဘူးတက်ဆောင်ရှိရင်တို့ကျွန်တော်တိုင်းနာစိတ်ထားနေကြမလို့အဲ့လိုမသားလက်ကိုပိုင်ဥချုပ်ခွန်ပေးလိုက်လေပြီးပြီလေပြည်အောင်စုပေါ်မှာကောင်းကျိုးပေးခဲ့တာဘာတစ်ခုမှမရှိဘူးနော်ဘိန်းဆိုင်တဲ့ဘိန်းထုတ်ပြီးတော့ပြည်အောင်စုကိုဘိန်းစားရေးဖျောင်းလုပ်ခဲ့တာပဲရှိဆိုတော့အဲ့ဒီဘိန်းနေဆိုင်ပြီးတော့နော်အမေရိကန်နဲ့လက်တက်အောင်ပေါင်းတယ်တရုတ်နဲ့လည်းတက်အောင်ပေါင်းတယ်ထိုင်းနဲ့လည်းတက်အောင်ပေါင်းအကုန်လုံးကိုဖိနေပေးပြီပေါ့တဲ့အောင်ပြီးတော့ဘိန်းနေဆိုင်တဲ့ဆက်လက်နဲ့ထုတ်တယ်။နောက်တချို့နေရာတွေမှာဒီဆက်လက်နဲ့လို့ပြောတဲ့အခါမှာလေအဲ့ဒီသဘုံခိုင်တဲ့ဆက်လက်နဲ့ကမီးကျုံပေါင်းပြမဟုတ်ဘူး။တူမီးမဟုတ်ဘူး။လက်လောက်တန်တန်မဟုတ်ဘူး။အဲ့ဒီသဘုံခိုင်တဲ့ဆက်လက်နဲ့တွေကတကက်ကိုအစစ်မြေတဲ့ဆက်လက်နဲ့တွေ။အဟမ်း။ဒါကြီးကကျမတို့မမွေးခင်ကာလတွေကနော်လွန်ခဲ့တဲ့1990ဝန်းကျင်လွန်ခဲ့တဲ့30ကျော်လောက်တည်းကအဲ့ဒီဒီတိုင်းကလက်နက်ကွဲအမိကသဘုံခိုင်တဲ့ဆက်လက်နဲ့တွေ30စစ်ပစ္စည်းကတကက်အစစ်မြေတခါ။အဟမ်းအခုဆိုနော်အခုဆိုရင်အဲ့လောက်ခစ်ကြီးကတော့တက်နေတာအခုဆိုတလောက်အစစ်မြင့်မလားခင်ဗျာစဉ်းစားကြည့်ပါနော်တချို့အဲဒီဗာလေကော်မူရာကော်မူရာကိုဝန်ခတ်တဲ့တိုက်ပွဲကြီးစခန်းတိုက်ပွဲကြီးဆိုဆရာတောင်းလို့ရေးထားတာရှိတယ်အဲ့ဆောက်ကိုရှာပြီးဖတ်ကြည့်ဒီကော်မူရာကိုဝန်ခတ်တဲ့တိုက်ပွဲကြီးမှာသူတို့ရှင်လဲပဲအဲ့ဒီမှာတုံးခဲ့တယ်သူတို့ရဲ့စစ်လက်နက်တွေသူတို့တုံးခဲ့တဲ့စစ်ဟိုရေးတာဖမ်းတာပေါ့နော်ပြိမဲ့ရေးတာရှာတဲ့ဆက်ကတနည်းနဲ့အတွင်းမှာကောင်းတာပြန်ပြီးပြန်နိုင်တယ်အဟမ်းနော်အခုဒီကျွန်တော်တို့တက်မလို့နေပြီးသဘုံစခန်းကိုအမြောက်ကနေပြီးတော့ပြစ်လိုက်တယ်ပြစ်လိုက်တဲ့လနဲ့ပြလိုက်ပြီးဆိုရတယ်အဲ့ဒီပြိမှတ်ကိုတမိနဲ့တွင်မှာရှာနိုင်တယ်ရှာပြီးတော့တိကျစွာပြန်ပြီးပြနိုင်တယ်။အဲ့လောက်ဒီဆက်လက်နဲ့တွေကိုတို့ဖင်ပေးပြီးပေါင်းပြီးတော့နော်ထိုင်းကူညီနေတဲ့တို့လက်နဲ့တွေဝယ်ကြတယ်၊သုံးကြတယ်၊ဘိန်းကိုအဓိကထားပြီးတော့အဲ့ဒီဆက်လက်နဲ့တွေစစ်ပစ္စည်းတွေနဲ့တို့မှမျိုးစုံအောင်ရှိကြတယ်။ဆိုတော့ဒါတချို့မျိုးတွေနေတဲ့ကတော့ဘယ်တော့ဘလိုလိုလိုက်ပါလားညာလိုလိုလိုက်ပါလားဆိုပြီးအမှုအမှန်စိတ်တွေရှိတာလက်ခံတယ်။ဒါပေမဲ့အဲ့ဒီတိုင်းနာလက်နဲ့တိုင်းဖွဲ့အမိခံ EO တွေခိုင်းထားတဲ့ဆက်လက်နဲ့တွေကတကယ်ကိုအကောင်းစားတယ်။ဒါလွန်ခဲ့တဲ့နှစ်30လောက်ကအဲ့ဒါကြောင့်အပအကမတူရဲတာ။ကျွန်တော်တို့မမွေးခင်တဲ့ကသူတို့မှတမိနဲ့တွင်မှာကောင်းတာပြန်ပြီးပြနိုင်တယ်ပြင်းမဲ့ရှာနိုင်တဲ့ရေးတာတွေရှိတယ်။အင်း။နောက်ဒီကွန်ပျူတာတိုက်ပွဲရောနောက်ရှိပါသေးတယ်။အခုဆိုတော့စဉ်းစားတာကြည့်ပြီးတော့နော်။ဦးစက်ဖက်တာမုံတိုက်ပွဲဆိုဒီမှာ SSC ရဲ့အဖေက SURA နော်အဘိန်ပင်ခွန်စာတို့ပေါ့နော်။အဲ SURA ကနေပြီး SSC ဖြစ်လာတယ်။အဲ့ SSC နဲ့ဖြစ်တဲ့တိုက်ပွဲဆိုရှင်တော့ဦးစက်ဖက်တာမုံတိုက်ပွဲဒီတိုက်ပွဲမှာဆိုလို့ရှင်လည်းအဲ့ဒီတုံးခဲ့တဲ့အမြောက်တရားတကယ်အကောင်းသားကြီး။အင်း။ဒီဆက်လက်နဲ့တွေသူတို့တုံးနိုင်တာ။ဒီဒီဦးစက်ဖက်ဆိုရင်ကျွန်မကအဲ့07ကိုစပြီးဖတ်တော့07လို့ပဲဖတ်လိုက်တာ07တောင်းတိုက်ပွဲဆိုတော့စောက်ထဲမှာ07ပဲထင်တာပေါ့အခုနောက်ပိုင်းကိုကအော်စကားကြီးပါပြီးပြောလေလာတဲ့ခါကျမှအဲ့ဒီတောင်းလို့တောင်းဟောင်းနေတဲ့စကားကြီးပြောပြီးတဲ့ခါမှ07တောင်းမမဟုတ်ဘူး07တောင်းတိုက်ပွဲပေါ့နော်အဲ့အဲ့လိုမျိုးအနေထားရှိခဲ့တယ်တဘုံနေတိုက်ခဲ့တဲ့စစ်တပ်တွေကတကယ်တောင်းလို့ရှိတယ်ဆိုတော့တက်မလို့နေတဲ့တချို့နေရာတွေမှာတချို့ဟိုတိုက်ပွဲတွေနေရာမှာထင်တယ်တော့ခီးမပေါက်ဘူးဆိုရတယ်ဒါကြီးပါတယ်နေ့စဉ်နေမှာပြည်သူတွေစိတ်ဝင်စားတာကအကျန့်ဖက်သမားတွေဘယ်နှယောက်တွေသွားလဲဘယ်နှယောက်မှာကျန့်ဖက်မှုနေတိုက်ခဲ့ရင်လုံနိုင်လဲဒါကိုပဲစိတ်ဝင်စားတာဒါကြောင့်မျိုးတက်မလို့နေတဲ့ကလည်းတစ်ထုံးပဲသုံးလုံးဘုံးပဲသုံးတော့ဘုံးနိုင်တယ်များဦးမှာ
အမတ်ဘုံမဲ့တော့ဘုံမဲ့တော့ဘုံနိုင်တဲ့ဘုံပါမရတော့ဘူးစစ်နေတဲ့ဒီဘလောက်ကုန်ကုန်စက်သုံးချိတ်ဒီဘလောက်ကုန်ကုန်ကျမတို့ပြည်သူတွေကဒီဥစ္စာတွေကောင်းနေမှာတော့ကျမတို့ရေးရွာနေထိုင်လို့ချင်တဲ့ပြည်သူတွေအကျံဖက်မှုကိုမလိုလားတဲ့ပြည်သူတွေနေမင်းကတော့ကယုမဆိုင်ပေမဲ့မင်းတပါဟောမတိုင်ပတ်နေပြီလေနော်ပတ်ချက်တည်းလဲကုန်နေပြီဒါကတက်မလို့နေတဲ့အကျံဖက်တပါတွေဘလို့နေနေလိုက်ရဲဆိုတဲ့အတိုင်းပဲကျမတို့ကြားချက်တာနော်အတေးဆိုကြရတယ်ဒီတရလေလေးဖွဲ့ရမှုကိုပြရတယ်ဗာလေဒီချမ်းမြောင်ပါတဲ့စစ်တပ်ကဝိုင်းတွဲနဲ့၅ချိန်နဲ့ဖုံးကျဲတယ်ဂျက်ဖိုင်တာနဲ့၁၈ချိန်ဖုံးကျဲတယ်အဲ့ဒါပြည်သူတွေကိုပြစ်တာနော်အဲကျဲတာကျဲဆွဲတာဆွဲဖျဲတာဖျဲကျမတို့ကျမ်းဖက်သမားတွေဘယ်နှစ်ယောက်တည်သွားရဲ့ဘယ်နှစ်ယောက်မှဘလို့ချက်မလိုက်တယ်ဆိုတဲ့တရင်ကိုပဲကျမကြားချက်အမှန်လေအဲ့လိုကိုတို့ရုတ်မာတာနော်โอเคโอเคဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်